ထွက်သွားကြမမီဘယ်လိုပြောလိုက်တာလဲဒါဟန်နီရဲ့ဧည့်သည်လေတိတ်တာမင်းငါ့အိမ်ကထွက်သွားပါမင်းကိုထွက်သွားလို့ပြောနေတယ်လေမင်းမကြောက်လားထွက်သွားထွက်သွားဟုတ်ကဲ့ပါအန်ဒီကျွန်တော်ဘယ်လိုအကြောင်းမျိုးကြောင့်အခုလိုဆက်ဆံနေလဲဆိုတော့ကျွန်တော်နားမလဲပဲမဲ့ကျွန်တော်အခုချိန်ချင်းမထောက်တော့ပါဘူးကျွန်တော်ခွင့်ပြုပါထဲကြောင်မငါရုံမလာနဲ့ကိုထူဝေကိုထူဝေကနုတ်နေပါဟန်နီသမီကိုထူဝေကနားနေပါအောင်ကိုထူဝေဟန်နီဘာလို့ခုလိုလုပ်တာလဲမတော်တိုက်မိသွားဘယ်လိုလုပ်မလဲဟန်နီတောင်းမှမာရနော်မမကဘာဖြစ်လို့အခုလိုတော်ကြတဲ့ချိန်နဲ့လှုပ်တယ်ဆိုတာဟန်နီနားမလည်ပဲမဲ့ရပါတယ်ဟန်နီရဲ့ကျွန်တော်ဘာမှမဖြစ်ပါဘူးကဲကျွန်တော်တော့ခင်ပြပါဘူးဟန်နီလည်းအိမ်လည်းဝင်ရောလေနော်မမဘာလို့အခုလိုဖြစ်တယ်ဆိုတာလေဟန်နီတို့မမကိုတေချာမေးကြည့်ကြမကောင်းလားရဲ့အခုလိုသွေးပူနေတဲ့အချိန်မှာသွားမေးလိုက်ပူပြီးတော့အချိန်ကြီးစိုးကုန်မှာပေါ့ဟန်နီရဲ့နောက်မှပဲအကြောင်းရင်းကိုတေတေချာမေးကြည့်ပါအခုတော့ကျွန်တော်တော့ခင်ပြပါအောင်လားကိုထိုးရဲ့ဟန်နီလေတနေရသွားပြီးတော့အေးစေးစကားပြောကြအောင်ဟန်နီကပြေးသွားကြလို့ကိုထူးရေသွားတဲ့နေရာကိုဟန်နီလိုက်ခဲ့မယ်လေဒါတို့လည်းလိုက်ခဲ့လေကျွန်တော်စာရေးရင်သွားမယ်แท้กูเนี่ยเสียเยซะๆทุกข์เปียวเนี่ยมากอจมตะมีเลยโหบาทุกข์เปียวไม่รู้ป่ะเนาะฉันพานี่แกเรไลน์เกียเตียจมรตาตะมีเลยโหบาใช้กันเอวีกดตาเยอะโหအဲ့ဟိုရှင်းတည့်ရလားရှင်းတည့်ရလားโอ้ဘာပဲပြောပြောကျမသမီးတော့အဲ့လိုလုံးဝအဖြစ်မခံနိုင်ဘူးFuck.
哎，林汉彪。哎。哎，好比。哎。哎，讲呢。哎。哎，好比。哎，阿叔老师，没地尼阿啥比，拿表来当讲台跑来着。好比，哎，打呗。